နေပြီကဲဟယ်လိုဟယ်လိုစော်ရီကထုခွန်အင်တာနက်ရှင်နယ်ဒီစလုံးတောင်ပေးကပြန်လဲကကြိုဆိုလိုက်တာတော့ကျွန်တော်တို့ရတာနဲ့ပို့ပေးလိုက်မယ်ဒါတဲပွဲရဲ့5ပြီး30ဒုတိယပွဲပဲဖြစ်ပါတယ်နော်ညောင်းအောင်ပေးပါခိုင်းတော့လားနားတော့ပွဲရှိတယ်5ပြီး30ပွဲပါဗျာနော်ကျွန်တော်တို့ထလင်းပြန်ချုပ်ထိုးထားပြီကျသွားခဲ့ပြီဗျာ1လက်ပါနော်ဟယ်လိုထလင်းဘက်ကလားဟုတ်လားမရဘူးဖြစ်နေတယ်ညီโอเคโอเคโอเคလောလောဆယ်မရသေးဘူးညီအေးမာတော့အောင်မယ်အစ်စ်အစ်စ်ချာထားပြီချုပ်လေးမတင်လိုက်တယ်ဘလို့ညှိသွားခဲ့ပြီဗျာเนาะတူးလက်ပါကဲမကတော့လက်တူးပါဟဲ့ဒီရင်းလက်တက်နောက်နေပို့လို့တန်းသွားတယ်ဟေးဝါဝါလာပါဘယ်လိုလဲဘယ်လိုလဲဒီတော့ကျောင်းတော့တူးလက်ပါဒူးလက်ပါဗျာเนาะအမှတ်ကတော့ဆက်ရအောင်ရပါပါဘောဒီပရမတ်ဘွယ်ပြီးသွားပြီခုဒုတိယဘွယ်ခန့်နေတယ်ဟွာလေထလင်းတို့ဒုတိယတို့ဘွယ်ဟုတ်ဟုတ်ကဲ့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 ဟုတ်အင်္ဂါနေ့မှရတယ်ပြောတယ်ကိုကူရေကျွန်တော်ကားတစ်စီးစီစဉ်မှရတယ်တစီရှိလားမသိအဲ့ဒီရတယ်ဟုတ်ကဲ့ဟုတ်ကဲ့ဘာလို့မှသူလစ်ကအင်္ဂါနေ့မှရမယ်ဆိုတော့ကျွန်တော်တို့ပြန်အစင်မပြေဘူးအဲ့ဒါဟုတ်တယ်သူကတော်တော်လေးချိန်နေစိုးနေတယ်ပြောတယ်အရင်ပြင်တဲ့လူလက်ကထဲအတေချာမလောက်လိုက်ဘူးလေသူကအရင်ကကုံထားတဲ့သူတောင်းကြောကုံထားတယ်လေအခုကဘလောက်ကုံမယ်လဲမသိသေးဘူးဗျနည်းနည်းကုန်ပါပဲဟုတ်တယ်ဟုတ်ပါဟောကိုတို့အရက်မြည်တာရှေ့ဝင်အောင်ဝင်အောင်ပါလူတွေကနေလို့မရအောင်ကျွန်တော်အလုပ်ဆင်းရမယ်အဲ့ဒါကြောင့်ကိုတွေကျင်လာပြီလားဟုတ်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 ကဲ့ဟုတ်ကဲ့ဟောတက်ပြီလိုက်လာကြိုပေးရမလားအာဆရာသမားကြီးအားနဲ့မအားပဲနေမလုပ်ပါနဲ့ချောင်းတက်လို့ပြနှစ်ချောင်းချောင်းဟုတ်ပါမယ်ဒီမလာဖြစ်တဲ့နမသူဒီမှာလိုက်ထဲမှာစာရေးနေတယ်ရောမိသွားပြီဗျာနော်ဟုတ်ဟုတ်အမှတ်ပလားဟုတ်ကဲ့ပါဟုတ်ဟုတ်နောက်ဝင်ဆောင်ထားတာဟေးဝါကဲမာတင်ထားပြီဗျာခေါင်းမာတယ်ထက်လင်းကိုချူချူကားကအင်္ဂါကတော့ပူများနေဟုတ်တယ်ဆရာကြီးကားလောလောဆယ်ကျွန်တော်တို့အင်္ဂါနေ့မှပဲရသတိဝမ်းလာကြီးလေတိုင်းဘလောက်လဲမကဟုတ်တယ်ကဲမကသတိဝမ်းမှာနော်ဟယ်လိုညီလေးအေးတရားအောင်မတရားမှမရလိုက်ဘူးမထလင်းဘက်ကရကြီးတွေအကုန်ပြောင်းသွားဆိုတော့ဒီသားတို့ဘက်ကရှူတဲ့ညီကိုတွေတောင်မှအကုန်လုံးထလင်းဘက်ကတဲ့ဒီပွဲမှာစေရှိတော့ပြီးရောအမှတ်13ကိုစေရှိပေးနေကောင်းကောင်းတို့ပါတဲ့အားနေပါအားနေစေโอเคအမှတ်ကတော့31ပါဗျာနော်ဟုတ်ပါဘူးအကုန်လုံးထက်လင်းနေဟုတ်ညမှာလာကြိုလို့ရရင်လည်းအဆင်ပြေတယ်ညီတဲ့ဟုတ်ကဲ့ဆရာကြီးချက်အဲ့ဆိုနောက်မှဖုံးပြန်ဆက်မယ်နော်ဒီမှာကားတစ်ချက်ရှာကြည့်အောင်ဆရာကိုလည်းအားနာတယ်အဲ့ဒါကြောင့်တကယ်လို့လုံးလုံးကားမရဘူးဆိုတော့လာကြိုပေးပေါ့13ပါဗျာနော်တော်တော်လေးကျွန်တော်တို့ကားတော့မရဘူးအင်ကာနေ့မှကားတစ်ခေါက်ပြန်လာယူမှရကလပ်ပြားတွေပါတယ်အကုန်ချော်ထွက်သွားတာဆိုကလပ်အောင်အောက်တိုင်းအောက်ပိုင်းတွေပါတယ်အကုန်ပြန်လိုက်ကြည့်ရမှာခီယာထိုးတဲ့ချိန်မှလည်းစင်မပြေဘူးဆိုတော့ခီယာအောင်ရဲ့အောက်ကိုလည်းနှိုက်ကြည့်ရမှာအဲ့ဒါကြောင့်ကဲအမှတ်ကတော့3-1ပါဗျာနော်
ကဲထလင်းပြန်ချုပ်ထိုးထားပြီချုပ်လေးဒူးနဲ့မာနေထားတဲ့သူတပတ်သွားခဲ့ပြီကောင်းပါတယ်ဟုတ်ကဲ့တော့ကြည့်လိုက်နေတဲ့လောက်ကြည့်ရအောင်ပထမဆုံးတော့1 3ပါကဲမှတ်ကတော့ကျွန်တော်တို့1 3ပါဗျာနော်ကဲမဲ့မတက်ကြဘူးနော်တော့ပါပါတော့ဝေးရဲအေးတူတာမိသွားပြီဗျာနော်ပိုက်တိုးသွားပြီဗျာနော်ကျွန်တော်မိုင်းနာမိုင်းနာဟုတ်ကဲ့ဟုတ်ပါဘူးမိုင်းနာမိုင်းနာတူတာဝါထက်လင်းဘက်ကပေါ့တူတာထက်လင်းဘက်ကပေါ့ထက်လင်းဘက်ကများနေကိုဝေးတယ်ဗျာတော့ချက်ပြရမလား1 3ပါရှင်းပါဟုတ်ကဲ့ ABC ပါ ABC ပါဆို ABC ပဲ ABC ပဲဘာပြောမလဲဝေးပါကမာနေတာပြီထက်လင်းကောင်းပါတယ်နော်ဟုတ်ကဲ့ဆရာကြီးတို့မရှိလောက်ဘူးညီလေးတသားကြီးပွဲရနော်ကဲ1 3ပါနော်3 1ပါနော်မာနေတာပြီမောင်းကောင်းပဲချေပွင့်နေတာပဲတွေ့တော့ပါတယ်ဗျာနော်ကျွန်တော်တို့အင်းကြီးစိုက်ကားပဲရမယ်ကျွန်တော်တို့တာဂီတာကိုလိုက်ခဲ့ရန်ကုန်တာဂီတာကိုလိုက်ခဲ့ကျွန်တော်တို့စိုက်ကားသမားပဲဟိုးထားပြီဗျာနော်ကောင်းကောင်းမနေထားခဲ့ပြီတော့ကွာညိတယ်နော်ကူးတပြီပါမင်းလာလို့မင်းလာလို့မင်းလာကူးတပြီပါကူးတပြီပါနော်ကျွန်တော်ဟာရပါပြီကဒီတူပါနော်စိတ်တက်တာမပြေဘူးတလားအေးချင်းဆောင်ခံလို့ရတလားဝေယံကုန်ကိုရေတောက်ခိုင်းလိုက်အောင်လေဟုတ်ကဲ့ရေမတောက်နိုင်သေးပါဘူးလောလောဆယ်နော်ဒါလေခဏလေးဒီတူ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 ဒီဟုတ်ကဲ့ဟေးဟေးအဟိုဘဲဟိုဘဲအာကြီးနေအဲ့ဟိုဘဲသူရစားပြီလေကွာအမရမ်းမှာဟိုင်းမှာတော့3 2 3 2ပဲရှိတယ်ဟုတ်တယ်3 2ပဲရှိတယ်ဟိုဒိုင်းနဲ့ဆော့ရတယ်မာဝိုင်းမာဝိုင်းတယ်ခိုင်းနေမှာကြည့်လိုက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 ်အမေကိုခေတ်ကြည့်ဟာကြားကြပါလားဟာဒီတူရဲ့ဟုတ်တယ်ဟုတ်တယ်ဒီတူဒီတူရဲ့တာနာကြည့်မွေးဟုတ်ကဲ့ကျွန်တော်မကြည့်ရတယ်ကြည့်ရတယ်ကြည့်ရတယ်ဒီတူရဲ့တာနာကြည့်မွေးလိုက်သမားကြီးကျွန်တော်ကြည့်ခိုင်းရတယ်လိုက်သမားကြီးကခဲကြည့်မေးဆင်းကြီးတယ်လိုက်သမားကြီးဟိုမှာဟိုဘက်ကလိုက်မှာတခြားပြီးကြည့်ခိုင်းလိုက်မလားအမဒီလိုက်ချဟုတ်တယ်လေဒီကများတယ်လိုက်ကြည့်ချဘူးလို့ရဟိုဘက်ကလိုက်တလိုက်တော့ချလိုက်မှရမှာဘယ်လိုက်ကိုချမှာတော့မချဘူးအေးအဲ့ဒါပေါ့မင်းတို့တော့မချဘူးငါတို့လည်းမချဘူးတော်စိုးနေဒါပေမဲ့ဒါတော့ကိုနဲ့ပြောတာကမှန်တယ်အပတ်တမတ်ဆိုသူတို့တော့အချမ်းမရှိဘူးမဟုတ်ဘူးအေးချင်းပဲမာကသဘောသောကလည်းမဆိုင်ဘူးဒါတော့မင်းလောက်တန်းမာကသဘောတစ်မျိုးဆိုလဲဒါပေမဲ့မာကတခွန်းဆိုပေမဲ့အမှတ်ကတော့ဒူးသတိပါအမှတ်က3 2ပါတကယ်လို့ဒါကတော့မာကနဲ့လောက်တာဆိုတော့မာကတခွန်းပဲပြောရင်ပြောလိုက်မာကသာတူတူပဲဟုတ်လားဟုတ်တယ်မကြားအထီးဘူးဒိုင်အတန်ကမကြားဘူးဟောဟုတ်ကဲ့ပါ3 2ပါကိုပကင်းနဲ့ဟုတ်ကဲ့ပါဗျာဟောကိုဟိန်ဟုတ်ကဲ့ပါလည်းလူတော့ပြောပြပါအမဘလောက်လဲတော့တော့လိုက်ချရလေပရိသတ်နှစ်ပါတဲ့ပရိသတ်အယောက်တရာရဲ့အဖြေသတိတူဘောဒီသူတို့ရေးထားတာသတိတူဟုတ်တယ်ဟုတ်တယ်သတိတူပါသတိတူပဲရေးထားတယ်မဟုတ်ဘူးကိုကြီးကျွန်တော်လိုက်ချမထားဘူးဒါပေမဲ့ကျွန်တော်လိုက်သမားဖြစ်တဲ့အတွက်ပြောဖို့ကကျွန်တော်စိတ်မပြေဘူးရေးတာအတိုင်းကစာနဲ့ရေးထားတာဆိုတော့အာဒိုင်မားတာဆိုကျွန်တော်တို့မှအဲ့လောက်ထိပြောလို့မရဘူးရေးစက်တဲ့လေတော့လေးစားဖို့ကောင်းပါတယ်ဗျာနော်ကဲဟဲ့ဟယ်လိုငယ်သားကျွန်တော်မနေ့မနေ့မနေ့သာသမား
ကဲကိုရံကုန်ရဲ့စိတ်ဓာတ်ကိုလည်းဒီနေရာမှာတော့လေးစားပေးရမယ်ဗျာနော်ကျွန်တော်တို့ဒါကတော့ကျွန်တော်လိုက်မှာမှန်တယ်မှန်တယ်ကိုအကုန်လုံးသတိထားမယ်နော်အထဲပေါင်းမနေဘူးခင်ဗျာအောက်မှာသတိထူးတွေပုံနေတယ်ကဲကိုရံကုန်စိတ်ဓာတ်ကိုဒီနေရာလေးစားပေးရမယ်ဝေးပါတယ်လို့နော်ကျွန်တော်ရင်းတဲ့ငန်းတစ်ခုနေနဲ့ညင်းမယ်ဆိုရင်ညင်းလို့ရပါတယ်ညင်းလို့ရပါတယ်ဒါကတော့ဒါကဘောပင်နဲ့ရေးထားတာဆိုတော့ညင်းညင်းလို့ရပါတယ်စိတ်ဓာတ်တွေကိုချင်းလို့ဆိုပြီးတော့စိတ်ဓာတ်တွေရဲ့အဖြစ်ကိုဒါကတော့ဒါကိုရံကုန်ကိုလေးစားပေးရမယ်ဗျာနော်ကျွန်တော်တက်မှတ်ပေးလိုက်ပါတယ်ဗျာနော်တူတာမိသွားပြီမာနေလာတယ်ပြန်မိထားသေးတယ်ထလင်းဟာကောင်းပါလေဗျာတော့ပြန်လာတော့သတိရောပြင့်မယ်ထင်တာဗျာဟုတ်ကဲသတိတူပါဗျာသတိတူပါဗျာနော်ဟိုခေါင်းလုံးလေးအကြည့်ပဲနော်ညက်တယ်နော်ခေါင်းလုံးလေးတွေကဲသတိတူပါဗျာနော်ကြားတယ်ကြားတယ်ကျွန်တော်တို့အင်ကြီးတွေလက်ဆောင်ပေးပါမယ်နော်ဟဲ့ဟဲ့ကိုလုံးကိုလုံးရဲ့ပေးရဘယ်ပေးလဲဆိုတော့ကျွန်တော်တော့မတွေ့သေးဘူးဗျာနော်ကိုလုံးကပေးမဖောက်တော့ဘူးဗျာကျွန်တော်ထင်ကိုလုံးမဲတယ်ဗျာနော်ဝင်းလုံးပြောပြတာတော့နော်ကဲချုပ်လေးစားပစ်ပါကဲချုပ်လေးရဲ့ပြန်ချုပ်ကတော့ထလင်းဒီမှာပဲနှောက်ထားခဲ့တယ်နော်ဟောင်းပါတယ်ဗာမေဗာမေစောင့်တယ်လို့ရတယ်ဝေဝါစောင့်တယ်လို့ရတယ်တစ်ခါကစောင့်တယ်လို့ရတယ်ဟုတ်လားကဲသတိတူးပါပဲဗျာနော်သတိတူးပါအမကတော့အကိုကြီးမင်္ဂလာပါနော်ကိုကြီးနော်ကိုလူကျော်ကြီးမင်္ဂလာပါဗျ။အာကောင်းပါချုပ်ကလေးချုပ်ကလေးချုပ်ကလေးမာယာကောင်းရတော့နော်ကောင်းကောင်းနဲ့ထက်လင်းကိုအလုတ်ရှုပ်သွားစေပါလေဗျ။ကောင်းလိုက်တဲ့ချန်တရားတွတ်တော့ပါဟုတ်ကဲ့သတိတူးပါပဲခင်ဗျာနော်သတိကူးပါပဲ။ကောင်းကောင်းပါရခွာရတယ်ဗျ။ဘောစီအချိန်နေမကောင်းဘူးဗျာ။အေးရေးပြရင်ကျွန်တော်မလှုပ်နိုင်တော့အဲ့လိုဖြစ်တယ်။ကာလေး။ဟောပါရဲ့သူတာ။ဘူရကောင်းတယ်ထုံတယ်။ကောင်းတက်ချင်းနေပဲနော်။လှုပ်လှုပ်နေ။သူတာဝင်ရလား။ချုပ်လင်းကတော့ပတန်ကွက်တွေသုံးနေပြီတဲ့။မယူသေးပါဘူးတဲ့နော်ကျွန်တော်တို့လိုင်းမောင်ကြီးကိုတွေမင်းအမတ်တူမယူသေးဘူး။ရှင်တော်ရ။ဟောပါရဲ့ယူပြီ။ဟုတ်ကဲ့ယူမယ်ဆရာယူဖို့လားလို့9000ကတော့စကိုင်းပါကိုကြီးကျွန်တော်တမတ်တာပေးထားပါတယ်ဗျနော်စိတ်ဝင်စားရဲဆိုနော်ကျွန်တော်တို့ကောင်းကောင်းဘက်ကလိုချင်တဲ့ညီကိုတွေဆက်လာလို့ရပါရင်နော်ခွေးကနော်9000ရှိတယ်ခဏနေညီလေးရောမအဲတမတ်တာပေးထားရတယ်ညီလေးနော်အဲ့ဒါယူဖို့လားยูไว้เว้ยเนาะไม่ได้เนาะไม่ได้เนาะไปยูมาล่ะโห9000ไม่อยู่เตื้อด้วยงาหีไม่อยู่เตื้อด้วยไม่อยู่เตื้อด้วยหีไม่ย้ายไล่ผู้หีซ้อนน่ะหาดูโหอ่ะไม่ย้ายหรอกกูมาไม่อยู่เด้ลอลอเตียเนาะจ่องโลโลกูยังกงบอกนี่แหละจ่องโลบาเด้เนาะซอรี่นี่ก็มาซอรี่ตาเลยซิเว้ยထလင်းဖတ်သွားခဲ့ပြီဗျာနော်ကျွန်တော်တို့ကဲကျော်ညီကိုတွေမယူသေးဘူးတဲ့ဗျာနော်ကျွန်တော်တို့လင်းစိုးရင်မယူသေးဘူးတဲ့ညီလေးနော်3 4တော့မှာနော်3 4လောလောဆယ်မယူသေးပါဘူးတဲ့3 5ပါဟာ3 5တဲ့ဗျာနော်မထားဘူးသူတကောင်းပါနဲ့ဟယ်လိုယာဘယ်ကယူဖို့လဲကောအဲကောင်းကောင်းဘာမယူဘူးတဲ့ဗျာဟိုမှာအဲ့တော့အမဘုရားလူရယ်လဲအင်းဟုတ်တယ်တမတ်အောင်မဟုတ်နှစ်မတ်အောင်မဟုတ်ဘယ်ဒီမှာတော့ဘယ်ဒီမှာနှစ်မတ်กว่าမယူသေးဘူးတဲ့ဘယ်ဝေးတယ်လဲကြီးသွားတယ်ဆောလာရေးဆောပြင်တော့ဝင်တော့မှာပါဆိုတော့အားမျိုးပြောလို့ရစီးကြော်ပြောလို့ရဖမ်းလို့လည်းရတယ်နော်အခုကချင်းပွင့်ပါပဲလေကြည့်နေတော့ကျွန်တော်တို့ကချင်းဆက်မနေနာပြီဟောင်းပါနဲ့ဝေးလို့ရှိရင်နှစ်ထောက်ကိုကနာပွဲမရှိသေးပါဘူးဗျာနော်ပွဲဆက်နေပါတယ်နော်နိုင်သားအကြောင်းသားတို့ကိုပူကြီးတို့ဝင်းလွင်ဦးတို့ကဒုံလေးတို့ဝနာတို့ပွဲတွေဆက်နေပါတယ်မဖြစ်သေးဘူးဗျာနော်ကျောင်းထုတ်ထုတ်ခန့်မာတင်လိုက်ပြီဖတ်သွားခဲ့တယ်ကောင်းပါနဲ့ပေါ်လာပြီပေါ်လာပြီဘယ်မှာဟောပဲမလားပြန်ထိုးစမ်းပါကျန်နေဟုတ်ပါဘူးဖေးရတယ်တဲ့ဟုတ်ပါဘူးမပြင်းမဖုန်းလိုက်တာမင်းတို့ဆောမမမင်းတို့မဆောဘူးပြန်လာတာသူ့ပဲသုံးတာရှိတယ်။ဓာတ်ဆောခွေးရေဟုတ်ကဲ့ဟုတ်ကဲ့ဘာလို့ခဏနေခဏနေဟုတ်ကဲ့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 ဟုတ်
ตายซิบะตะกะจี้บ่บ่แจยอพี่น้องชี้เลยยอมาเลยมาเลยบ่บ่เลยอยู่ไม่จ่ายอยู่บ่จ่ายอยู่บ่จ่ายงาเลยแม่บ่เอาแม่อยู่เด้อยู่เด้อยู่เด้อล่ะเว้ยอยู่เด้อเด้อยาเว้ยอะตันนี่มาก้าวมาล่ะเด้ไอ้ยี้เป็ดนี่กูอ่ะไอ้ยี้เป็ดไม่อยากจันน่ะเอาหมดไอ้ยี้เป็ดติดตาเลยเว้ยเอ้ยเสยไอ้ยี้เป็ดไล่กันเนี่ยพี่เนี่ยตรงหน้าไอ้กวยลีหน่อยมาเออเด้อกูเพิ่นยอดเลยดิ บีเอ็นครับเปลี่ยนที่อ่ะฮะโดสู้หนิมีบ่าเราโตกินให้กูอยู่ใต้มันตัวนี้สิด้วยล่ะเนี่ยกูโดเยอะเอ้ยสอดแล้ววินตัวนี่อันนี้จะเราไปทําเป็นสั่งเงินเชิญตั้งแต่ก้าวเลยสมมุติเงินเชิญตั้งแต่โอ้ควยบ่ไหลดาโหดาเลยเนี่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 ยเ
ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မေးပေးမယ်အဲ့ဆိုဘယ်လောက်ယူဖို့လဲဗောဇီ300ဟုတ်ကဲ့ဟုတ်ကဲ့ကဲကျွန်တော်တို့ဒီအမတ်အကွာနဲ့ဟိုမှာကျွန်တော်တို့ထလင်းတို့ဘက်ကယူချင်တဲ့လူရှိရင်ပြောလာပေးပါနော်သုတဘက်ကရှိပါတယ်300ရှိပါတယ်နော်အကွာကြီးရဆိုင်အဲမိသွားတယ်တွေ့ဆင်သွားခဲ့တယ်နော်ဟုတ်ဟုတ်ဟိုမေတာပဲဟိုမေတာပဲဘုံဘွားလည်းညက်နေပြီဘာမှမလုပ်ဘူးဘုံမေတာလည်းညက်နေပြီခင်ဗျာညီနှစ်မှတ်กว่าနေယူရင်တော့ရတယ်လောလောဆယ်သူတာဘက3000ရှိတယ်เนาะဟာလေရှင်းတယ်ဒါမှမဟုတ်ဟယ်လိုပါဝါကင်းလို့ပါတယ်5 3ပါညီအမှတ်ကနှစ်မှတ်กว่าနေတကယ်လို့လိုချင်နေဆိုတော့သူတာဘက3000တော့ရှိတယ်ဟဲ့လူနဲ့လူနဲ့လူနဲ့ဝေးလာတခေါက်ယူလေဟွာကောင်းကောင်းပါကနော်အေးကဲစာရင်းကဲစာရင်းကဲโอเคโอเคဝေးကြည်လူနဲ့လူနဲ့လူနဲ့ဟာဒီကြားလေရောက်ရောက်တယ်ရောက်တယ်ရောက်တယ်ဘရောဘရောဘရောဟဲ့ကိုကြီးကိုကြီးအပြင်းအထန်ချမ်းတော့မကံပါနဲ့ခြေလုံးကြားမှာပေးပေးပါကဲ4 5ပါဘယ်လိုလဲဒါရရှိရကိုမရှိသေးဘူးကိုကြီးခဏလေးဆင်းပါဆင်းပါလေဟာဗာလေးရှင်းနေဒါပဲပေါ့ရတယ်ဗာမီအေးဆေးပဲဘာလဲဘာလဲဘာလဲအမောတိုင်းမောကိုကြီးတိုင်းမောဟိုမကူနေရေးချတာရောတော့လိုက်ကလီးတွေရေးသွားကြီးရေးအေးသွားကြီးရေးအေးသွားကြီးရေးအေးသွားကြီးဘောလေးပါကြာဒီမှာရရေးအေးသွားကြီးရှင်းရှင်းလေးမရှင်းဘူးကိုပကင်ကကိုပကင်တော့ဗာတပူယူခဲရောက်နေပေါ်တက်တူတော့ကျေးဇူးပါပေါ်တက်ကျင်းဝါတော့ပေါ်တက်ကဟိုမှာကျန်ခဲ့လေဖနာတန်းရမှာကျန်ခဲ့လေဟာကိုပကင်တော့ဗာတပူယူခဲရောက်တူတာဆိုတော့မရသေးဘူးကြီးလောလောဆယ်တူတာဗာ3000ရှိတယ်နော်ဟုတ်ပါဘူးอ๋อเจซุบายาญีคณะไก่ยาสิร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 าโหตะมัดบัดตัดไปว่าเลเลเนี่ยเปลี่ยนมาไปสิรากองกองโทท้าไปเนาะเอ้ยญีดิเปียวมาเลยมาบลาวเลยไม่ถูกเลยด้วยเลยเปียวกองมาบลาวอยู่ว่ะมาเทียวมาลองให้ไฟ6อ๋อไฟ6ตะมัดกว่าญีตะมัดกว่าไฟ6อยู่ป่ะล่ะตุฎาบักก็อยู่มั้ยหลูရှိသေးတယ်ညီอยู่ဟုတ်လားโอเคโอเคได้หมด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 ฮะตุฎาบักก็มาตรุไปไล่ไปอ๋อครับอ่าเนี่ยเนี่ยเอ๊ะโอเคโอเค
တရားတွေကိုကြီးတဲ့အမ်တရားပါကြီးနော်ဒီရရဲ့ကျေစွာတရားတော်ဆက်နေနေနေဟောတော့ခေါ်ဝါဆက်တာလားအာစီတာအမှချင်းတွေတော့စီတာခေကြီးမှာပကင်တင်မှာဒီလိုကျားတယ်ဆက်လိုက်ရောက်တယ်ရောက်တယ်ရောက်တယ်ဟောလေးလို့ဟောလေးလို့ဒါပြန်ရလောင်းမှာပြန်မလာတော့ခဏလေးထုတ်လိုက်တော့လိုက်ရတယ်။ဘာသာတော့ပါပြောပါအချောင်းတင်လို့လိုက်ရတယ်။အေးတို့ဒီ။ကောင်းလေ။မကြည့်တာတိုင်း။အာနီမာလေဘာကြည့်လို့။အာနီမာလေစိုက်ကြလာ။ဟေးစိုက်ကြပါရမယ်။စိုက်ကြပါ။ဒီကနေ့နေငိုင်းမယ်ကျွန်တော်နေနေတာကြည့်ပဲစိုက်ကြလို့ရဘူးကျွန်တော်နေနေတော့အဲ့ဒါခင်းလိုက်ကျွန်တော်နေမိမယ်မရှိသေးဘူးလေတော်ရီနော်ဟေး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 ဟ
ောင်ပေးလိုက်ပြီဟေးဝေးပါတယ်နော်ကျော်ကောင်းတယ်ကောင်းတယ်ဒါလည်းအားတိုင်းလို့ကြာအားတိုင်းရှုပ်လို့မင်းသင်းလင်းကိုပရောဂျက်ရတာကဲမကတော့အိတ်အောပါဗျာနော်ဘယ်ကြီးတွေရှိလဲနော်အိတ်အောပါအိတ်အောမှာဘယ်ကြီးတွေရှိတယ်ပြန်ပါလာမှာဟာမင်းအဲ့ဒါထိုးလာသူဘောလေးတက်ခွာပါလားဒီမှာဟွာလုံနေဒီဟာကြီးစောင်းသူတို့အောင်မလို့နဲ့သူတို့အကိုင်းတက်ကျော်လာမှာလာတာကတက်လာ။ငါတို့ကတော့ယူဖို့လား။တက်တယ်ကောင်းကောင်းတော့ပါယူမဲ့လူတွေရှိတယ်။ Hello ။ကောင်းကောင်းပါ3000ရှိတယ်ယူဖို့လား။အော်။ဒီပွဲကိုကောင်းကောင်းပါကယူမှာ။ရပြီညီလေး3000ရပြီညီကောင်းကောင်းပါက။ဟေးก็เกียวเปียวไปบาเดเพ่งกันโอ้อาก็ละขันไปบาเดกูมาลูกมาว่ะเลยเอาละขันไปบาเดเนาะโอ้9เงี้ยเนาะโอ้ดาวโอ้โหดาวโอ้โหดาวအာငါလည်းလာတယ်။ဒါပေမဲ့အဲ့ဒါလောက်လား။ဟုတ်လားလောက်ပါ။ပြန်လာခွာပါမယ်။တို့။တော်လေလာမှာသူလာလာ။အဲရတော့လော။ညောတော့။ဟာလို့။ဟုတ်လား။ဒါလည်းပြောကြည့်ရအောင်။
ဘူးထားပြီဗျာနော်မာနေလိုက်ပြီကောင်းပါတယ်သူတာရှေ့ဟဲ့ခွေးသွေးဖက်ပြီအဲ့ဒီအစီအမမပြေရတယ်မမပြေဘူးဆိုင်ပြေဆိုင်ပြေရတယ်ဆရာဆရာဟောတော့မရမရဆွဲလိုက်ဆွဲလာတယ်ကောင်းတယ်သူတိုင်းကောင်းကောင်းကြီးကောင်းနေပြန်နော်လူကြီးလူကြီးချင်းလို့ချင်းလို့တော့ချင်းလို့လိုက်ပါတော့မကြီးကဲလက်အိပ်ပါတဲ့အမကတော့ကျွန်တော်အပေးနေပါတယ်ဟုတ်အပေးကြနော်ဟေးจะพับเพียงแต่นี่โอ้โหคุณรู้แล้วมาเฮ้ยโอเคเอ๊ะกันมาเอ๊ะๆๆยาบียาบีก็มาดิโหลเนาะงอไม่หลบบาเนเอซีบาโหลเอซีบาเนาะงอๆอ่ะท้ายบ่กูตะเป็ดကောင်းသားပဲမျောနေတာလေကောင်းသားပဲလာတော့ပြည်ပြည်ကောင်းသားပွဲပြဖို့များတယ်ကောင်တူတူနဲ့ကောင်းသားနဲ့ဘောပွဲမှာအမဘလောက်ရှိပါလဲတန်း8ဘရကြည့်အောင်မဟုတ်တန်း11 11ဟော18ပါတော့ကျော်ဟာပါပါလေကဲဘလောက်ထပ်မိသွားတာဖြစ်တဲ့တော့28ပါတော့ကျော်ပေးသေးမရပါဘူးကွာကျော်တို့ဖနာရေးရမယ်ကတို့ရတာဟုတ်တို့9000လေးအဲရုပ်ရှိပါတို့နဲ့ဟိုနဲ့ကိုယ်ရုံးနဲ့ဆွဲစားတယ်ဗျာဟုတ်တယောက်တယောက်အကုန်ကြီးရရမမရကြရတယ်တယောက်ရရင်တယောက်ကိုတရားပြင်ပြင်လိုက်မျှပေးနေရခွဲခွဲပြီးတော့အဲ့လိုဖြစ်နေခက်ကြီးတာကောင်းပါတယ်သူတာဟိုရှိကောင်းရင်မလို့ထောင်းဝေးတာဘာလဲကောင်းခဏဟို9000တက်တဲ့ဟာလဲအဲ့လိုပဲတယောက်ကို1000 2000အဲ့လိုခွဲခွဲပြီးရတယ်တို့အကုန်လုံးကပထမပွဲမှာထိထားတဲ့လူတွေပဲဆိုတော့လေတခါတက်တခါအဲ့လိုမျှမျှပေးတယ်။တရားက2000ယူရင်တရားက1000ယူ။အဲ့လိုလေးတွေပဲလောက်ရတယ်။အဲ့လိုပဲမျှပေးရတာ။ရှင်နေလို့။ကဲ18ပါနော်။ခလာနိုင်။အဲ့လားမပြောပါလား။ပြန်ခလာ။တတိရောတတိလေး။အဲ့လေးပါ။ဟိုလေးပါလား။အဲ့တွဲ။ခေါ်ပြီးတော့တွဲဖြစ်သွားလား။ဟာဟုတ်လား။အမှားရတာခါဟိုနေ့ရတယ်။ကဲအဲ့တူးတယ်ဗျာအမှတ်ကားတော့။ဟုတ်ရအောင်ပါ။အေးစေးဒါလေးမရတော့ဘူးရတာအကိုလည်းအကုန်လိုက်မျှပေးထားတာလေဘာလို့ဘာလို့ဆိုတော့လေပထမဘွဲတုန်းကလည်းအတူတူပဲထိထားကြတာဆိုတော့အားကြောင့်ရှားတဲ့ဟာကိုမျှပေးထားတာအဲ့လိုမျိုးလည်းနေထွက်တခါထွက်တဲ့ဟာအဲ့လိုလိုက်လိုက်မျှပေးထားတာပေါ့နော်အဲ့လိုမျိုးပဲရတယ်ကဲတွဲအိတ်ပါအမကဒူးရိတ်ဖြစ်သွားပြီညီကောင်းကောင်းဘယ်နဲ့ဆယ်ထားတယ်ကောင်းတယ်ကောင်းတယ်ဆိုင်ပြစီဆိုင်ပြင်းပြီမရတော့ဘူးညီဟိုထွက်တဲ့ဟာကအကုန်မရသေးတဲ့လူတွေနဲ့အဲ့လိုပဲမျက်မျက်ပေးရတာအားကြောင့်ဖိုင်တာချင်းအောင်ထွက်တယ်မပေးတာမပေးနဲ့တော့ကဲသူကစပစ်ပါဗျာနော်သူကထိုးထားတယ်ချပီးထားပြီအားလည်းမဆယ်လို့ရတော့ကောင်းသွားပြီဝင်းသေးတယ်ကဲဝေးသွားတာဖြစ်တော့92ပါနော်ကျေးဇူးပါဒီကူရကောင်ကပြိတ္တကိုဘာလို့လိုက်ပြောနေတာလဲတဲ့အဲအဲ့ဒါတော့လေသူ့ခန္ဓာအပိုင်းလေးတွေပေါ့ဗျာဘေးကြီးကကိုမှတ်กว่าနာဆိုတော့အကုန်စောစောတည်းကမှအမှတ်တွေ့ရင်တော့ဒီရပဲထွက်တယ်အမှတ်ဒီရတမတ်နေရင်တော့ဒီရပဲယူတယ်အဲ့လိုကြီးကဒီရကြီးပဲထွက်တာပထမပွဲလေအဲ့ဒါအကုန်ကျွတ်တယ်ဒီရကြီးပဲထွက်တယ်ကောင်းကောင်းမတင်ထားပြီ။ကောင်းလိုက်တာဗျာ။ကိုထက်လင်းနော်။ကိုင်းလျာနဲ့ဂျိုက်ထဲတာဗျာနော်။သူတော်ကိုအားပေးနေပါတယ်တဲ့။ဂျေဆုပါ။ကိုကြိုက်နေတဲ့ကစားသမားကိုလွတ်လပ်စွာအားပေးလို့ရပါတယ်ဗျာ။နေနေမကောင်းဖြစ်နေပြီအေးပြက်ပြီ။ဝေးသွားခဲ့ပြီဗျာ။ဟုတ်။နိုင်ပါနော်ကျွန်တော်တို့ဟုတ်နိုင်ပါဗျာနော်။ဟုတ်နိုင်ပါเนาะပြုတ်တိုင်းပဲဗျာเนาะလာပြီးစာမလီကိုစာမလီကိုသူတို့ကဒီဘက်ရရ
ကျိုးစိုးပထမဝယ်တယ်ပါသွားတယ်သွားသွားသွားဘရဘရဘောင်းမာနေဗျာကိုထလင်းနော်ဘလောက်မိုးထားပြီမဲ့ဘဲကောင်ကလေးတို့လာကင်ပြနေလေဝါတာပေါ့အဲ့ကောင်ကလေးဆိုဘဲကင်ရောကင်လဲမသိတော်ဆိုးနေကောင်းနေကောင်းစားပြည့်ပြီမဲ့အမှတ်ကြီးอ่ะအမှတ်ကြီးမဟုတ်တော့နည်းနည်းနှွဲ့နေသလိုပဲအေးလို့စားပြည့်ပြီမဲ့အမှတ်ကြီးတော့မှာကိုမင်းသားကြီးနဲ့ပေါင်းပြီးနှွဲ့နှွဲ့နေတဲ့ကြည့်ရအောင်လည်းမကျိုးလိုက်အောင်ချိုးပလိုက်ဗျာကောင်းကောင်းမြန်မာတင်ထားတာကောင်းပါနဲ့ဗျာထက်လေးဟိုကြပြဆန်လိုက်တာဗျာနော်ကျွန်တော်တို့ထက်လင်းရဲ့ဒီတခါဘချင်းတော့ကြပြမဆန်ရွာမပြန်ခြုံပုံထဲပန်းပန်ရင်တော့လှနေအောင်ပဲဗျာနော်ကျွန်တော်တို့ဟောဒါကိုထက်လေးတကယ်ကောင်းပါတယ်နော်အဲ့လုံကတော့ဝေရုံတော့ဟောရိုက်ကဒီမထင်မဲ့တဲ့ဘချင်းနေဟောကြည့်တာရှူးနေဟောကြည့်တာမာနေလိုက်ပြန်ပြီခြုံနေဘွားဆိုရမှရောက်ရှိသွားပြီဗျာနော်ကျွန်တော်တို့ချိုးစိုးမင်းအယောင်မထွက်နဲ့လို့မင်းကတော့ဆိုးနေပြီကြည့်တော့မရောမမောရေးတော့လာဘရောဘရောကြည်လာမာနေလာပြီဘရောအေးဘရောဝေးသွားခဲ့ပြီဗျာရန်ကုန်လီးပဲပေါ့ဟာကိုကြီးမစဲပါနဲ့လို့အကူတူတွေမယူပါနဲ့လို့နော်ဒီလိုချင်းပွဲလေးတွေကဝါသနာလေးနဲ့ပဲကြည်ပြီးတော့ယူတတ်ရင်ဒါတွေကဘာဝနာတွေပါနော်ကျွန်တော်တို့တရားသဘောကိုပြောပြရမယ်ဆိုတော့ကြားပေါ်တဲ့ဝါတော်တွေကိုရောက်နေလို့ဖြစ်လို့ပါနော်ကျွန်တော်တို့ကိုထလင်းကောင်းပါတယ်အဆွေတာယာပြပါပြီစင်ပေါ်လူချုံမူဒီလာလဲဒီလိုပါပဲလို့ဟုတ်ကဲ့ပါချုပ်လေးကချင်းခတ်နေတာဟုတ်ပါဘာစင်ပေါ်ဒါတော့ကျွန်တော်တို့ကြားပေါ်တဲ့ဝါတော်တွေကကျွန်တော်တို့ချုံမူလီဆွဲကြက်အဲဝါတော်ကွင်းပဲဖြစ်တယ်ဗျာနော်အဲ့တော့ပွဲကခတ်လို့ပူကောင်းပါတယ်ကောင်းပါတယ်ပြေးပြေးရောက်ထဲပဲစားအောင်မျိုးစိုးနေလို့နေသွားတာပေါ့တစ္ဆာရှိတယ်လဲအဲ့ဒါချစ်ဖို့ကောင်းတာနော်ဒါတော့ကျွန်တော်တို့ကိုမင်းသားကြီးကဒီမှာကျွန်တော်ကိုလာပြီးတော့အေးတိုက်သွားတာပါနော်ဒါအသက်ကြီးပေမဲ့မပြည့်စည်သေးတဲ့ကျွန်တော်တို့တစ်ချက်ဒီသမားကြီးဖြစ်ပါတယ်တက်လာအဘလတက်လာဟောင်းမာရငါကငါကျွန်တော်ပြောကြည့်啊ထိုးလိုက်တော့ပြီပြီဘရာဘရာဟောဘရာဟေးစပယ်ကောဟေးပရိသတ်တွေအိမ်မက်မက်ကုန်မယ်ပရိသတ်တွေအိမ်မက်ဆိုးတွေမက်ကုန်နေမယ်လို့နေွားတာပေါ့ဟေးတော့ဆိုးနေပါနောက်ပါနဲ့ဘယ်ပြောက်စပယ်ကောဆိုးနေပြီကဲဒါတော့ကျွန်တော်ချုံမူတရပြန်ပြီးအောင်ပွဲခံတဲ့အနေထားလေးပါဟုတ်ကဲ့ဒီမှာလက်လုံးစားဖို့อ่าโอเคป่ะเสื้อดิมาเลยปริญญีนี่แหละก็ก้องเลยอยู่ล่ะก็ก้องอจารย์อจารย์นี่อยู่อ่ะแกไลฟ์บ่ชิดเลยงราบาโกปะกิงเฮ้ยาโอเคป่ะบลาไหนทั่วพี่เลยลูกลาเปียเตียนานเนาะตะเกว่าโยธาจ๋าเลยป่ะเนาะจารย์ดิมาลงว่าจี้มะลองแม้เนี่ยดิมาปริตัตดิยูยูชุนๆอาไปจ๋าล่ะเนาะจารย์ดิมาอ่าชุมบุรีปริตัตดิป่ะเนาะอ่าไม่รู้ป่ะเนี่ยจารย์เปิมันเลยพี่นี่บ่าวผิดเลยลูกยาโกมีเนี่ยเออแปลนสกายชิดไปเลยครับๆညာတဲခုကနှစ်တိသူဟိုတယ်ဝါတွန်လာပါတယ်လို့ညာအေးအေးပြတ်ပြောလူကနှုံးသွားတာဖျားချင်းတယ်လို့ဖြစ်ပါအဲဘလောက်ကနေလို့ခဲကျွန်တော်တို့တခြားဆက်ပွဲလေးတွေရှိရင်လည်းကျွန်တော်တို့ဟိုအမိုးရကင်းဟမ်မကြီးမပြန်တာမလို့ကွာ3နိုင်ပေါ့တော့မှမှန်ဝင်ရတာငါဖက်ကူပကင်းလာလို့တင်မယ်အေးတိုက်မယ်ပါတယ်ဒီမှာကွန်မင်းသားတိုက်နေတာဩအဲ့ဒီကိုလားအဲသူပြောတာဟာကျေးဇူးပါအေးသွားမယ်အေးနာပါတယ်ဟုတ်တယ်အားလားဒါကတန်တယ်ကွာဟုတ်ကဲ့ပါကျေးဇူးပါအားပါပါအတူကလမ်းနဲ့တော့တယ်ကွာမင်းသွားဝဲလာကြတယ်ကြော်ပါစီအကိုတဲ့ဟုတ်ကဲ့ပါကျေးဇူးများလိုက်တယ်မာနေတော့ဒီမှာကိုရန်ကုန်တရေပဲကြာသွားတယ်နော်ဒီတဲပွဲကတော့ကျွန်တော်တို့ဖြစ်တယ်မဟုတ်လားဝင်ခုံဝဲဖြစ်တာကဲအားလုံးပဲကျေးဇူးများလိုက်တယ်မာနေနော်ကဲကျွန်တော်လိုက်ရောဒီလောင်းနဲ့ဆုံးသက်လိုက်မယ်ဗျဝင်ရောက်အားပေးတဲ့တယောက်ချင်းနဲ့အထူးပဲကျေးဇူးတင်ပါတယ်ကဲအပြင်းပြေပဲဖြစ်ဖြစ်တချင်းနေနေဖြစ်ဖြစ်ကစားခြင်းနဲ့ဂိမ်းဝါကစားပါတဲ့ညီကိုတွေလည်းကျွန်တော်တို့ဆင်ပြီးတော့အေးချင်းမှဂိမ်းကစားလို့ရပါတယ်ဗျာနော်ဝါသနာပါတဲ့ညီကိုတွေကိုပဲပြောတာပါနော်အပြင်းပြေတချင်းနေနဲ့ဆင်ပြီးတော့မမတွေရဲ့ရင်ခွင်မှာနားခိုခြင်းနဲ့ဆိုရင်တော့မမတွေရဲ့ရင်ခွင်ကတကားမရှိဒါမရှိရေလိုအေးလိုပန်းလိုလမ်းစိမှာဖြစ်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဘိုင်ဘိုင်ပါလို့